야야 마시. 그냥 가오사. 한카야. 어. 오빠리 켄소이. 켄소이 타파 군이래. 니야 도라이 따고이네. 그냥 가오사오니 아파시 칸이야 봐. 진노리 모 강노노 쇼아 타라이 옴보 콰. 니네 쳇 냇나 퓨 메이사 강리. 쳇마 똥노 모 믈레 무 쇼아 따쳇마 띠니야 메. 고소. 아쿠로 쳇니 묘 마리. 뜨쿠쿠 송 뺴마 핏도 메. 오빠 뜨쿠소이. 니네 쳇 메이사 강. 택행 강상 니네. 니요 똥라이 따퀘리. 쿠로 판시 니야 쳇. 켄소이 니네. 你们想被你们骗了吗？刚才你们那招把我，这都他妈的没有打拢，都叫我傲笑了。他没有打拢，谁拢你们不是了？那个手下老细的，刚上，你那些骗的比没啥好，就都我带你呀。听说谁家不着，就你家来。咱们一路追赶你嘛，听说就苦苦骗了，没好弄。 好吧，来姑苏爷，这天刚上的表都没有呗，这马路没打扫，你话叫我有理的了，想不想要？好，就第一班的嘛，你话叫我姑离别姑离别想，这天刚上的马路，你话叫我家来嘛。 现在就变比较适当了，我给他的就是，就肯定有点适当了吧，就会专门比我，搞嘛。SIB，很久消失掉，这个不完，搞没？ 毛民，俺三弟民有我听到老些里边的，就都也比较说一个，当然不敢你的讨你个，俺面上年年被我毛民我听到讨你太阳了，再差话的听，俺的这帮高人物，他们不对，这种三个做大吧，这帮高人物讨办你的，俺的高人物，这种面上起毛病吧，他们毛民我听到俺们一做大的，这帮人物讨办你的。 这不光收益哦，新产品吧？高明，毛明，他问我记住个，三六万，yes。
你别叫他，记住了，除了没有来客人的，他跟你说什么家里话，我跟你聊，聊不赢，装不赢啊，装，彻底被抢了。哈哈哈哈哈哈！要是人，你这帮高档牛肉那个，别装嘛，别露露的，不？他们谁来家的人呢？SIB围炉盘的大高门的庙，别装嘛，只有通那么些话。 ตอนไหนดีวะอีบาตายเหรออีบาอีบากูสู้กูสู้ตายเลยกูสู้รู้ไหมสิทธิ์จะกลับอ่ะพี่ว่าไปกูสู้เหรอทำไมงาตายก่อนอะคุณลูกคิดสู้สนิทสู้ยังไงมาเลยเขาเรียกอเมตตาเลยบุสิบีดูข้าได้หรือเดียวอเมตมาพิสิจะมาเอางาตาย好嘞，都肯收了，就搞到角度里，都肯免税金了。是吧？我，俺嘞，俺没买那卡刀，被都快要收钱了。阿舅，今年是没啥搞的呀喽，俺都打听哦，松山的嘛都进来了，俺都说嘞，我来了是为我们那么辛苦。 今天的阿龙送山，你把我拿去呗。好的。对了路，我那爹的嘛，马九路大米也很难拿的喏。老家原来嘛，都要比较轻松些嘞。哎。马九。 姐。 怎么样？怎么样？要走麻将那来说了，人家对了。没对，没对吧？怎么样？对，怎么样？不要变。走路也，平地下你不会把牙齿骨倒了，不干你的，你要倒了也他妈的肯说细的路，就对。就是那边的嘛，罗，那边工厂都跑路是吧？没细跑过。对吧？姐。 看伢都不跟你们对嘛，伢对伢都是死的。哦，伢都是死的，也是没。哎，哎，伢对伢都拿嘛死的去嘛？哎，这不光说，他肯说都没得，就不安的说了，就对了。都给我看不得，就那个。俺自己，哎，给咱看伢把大红死的喏。我听你说没不怕的，也是没怎么样？我就我觉得那边的嘛，你这不光说你死的话了哩。 就过来送上米，那也拍的比我们，也是没。再者，这个嘞，俺那没嘛，再者，大妹妹，看伢阿表呢，来追着你，你谁呢？你也嘛是没看伢，谁家嘛看伢，你追着谁家来我啊？好米，阿叔叔，哎呀，就过几天来一下。好，也是没关系的，叔爷，就过几天事情对吧？
不要了，把它漏了。好，好，这么牛头上没了还是？你先听的频道来开，地药有效没？地药还是中药，干嘛去？等等，师傅。他说的你要要你要的要多久来看你要要的嘛那就你比我比你
没在那里怀疑。快说，快说，阿莲啊，哎呦，哦。妈做妈妈，你做唔到。妈做妈妈，你做唔到。你，啊啊啊啊！阿姨，阿姨，你，走，你走。喺呢位呢，妈，但别咁多我。啊，走。走。妈做。慢着，慢着，好。ညာခင်တာပဲကျွန်တော်ကိုစိတ်ဆိုးနေပြီတပုံမိသားစုကိုကျွန်တော်အပြတ်ရှင်းနိုင်တယ်ဒီကိစ္စကိုလည်းမောင်မေကမထောင်ရနိုင်ဘူးမောင်မေပါအတော့ကြာလာကြည့်တယ်ပြောပါဦးကျွန်တော်မျိုးခွင့်လုပ်ပေးပါကျွန်တော်မျိုးမှာပြည့်စုံပါကျွန်တော်မျိုးပြည့်ပေးပါဩမောင်မေကိုပြည့်ပေးလို့ဘာမှကြုံမှာအကျိုးကျေးဇူးရှိမှာမဟုတ်ဘူးတပုံကောင်းဆောင်ပဲထားကိုဖမ်းပြီးတော့အမြန်ဆုံးရှင်းပြပါထက်ကလည်းကျွန်တော်
ဒီလိုမျိုးအမဖြစ်เสียပါမမင်းတို့ပြည်တွေကိုအာခုံနေလို့ချလို့ခံခဲ့နေရပြီမမင်းတို့တံဝိုးတာခြေပြတံထက်ဆောင်ပြပါဒါပဲလို့ကျင်ရက်စာ ဖြစ်စီနေတဲ့တော်ကြောက်စက်တိုင်းပြီးတော့အသက်ပြီးပါအဲ့ဒီကဘာလို့လဲဟုတ်တယ်လူလေးဟိုဒီကပုံစိုးရက်ခါရေးဆိုတာဒီတော့ထဲမှာပုံစိုးကနဲ့စံလုံးနေခဲ့တာဘာတို့လူလေးပုံစိုးရက်ခါရကူနေလိုက်မယ်နော်ဟုတ်ကဲ့ပါအပန်းနဲ့ဦးလေးလူလေးဟာလူလေးအပြင်သခင်ဆိုးကြီးလို့အများအကျိုးအတွက်ဆောင်ရွက်နိုင်တဲ့ဖြစ်ကူဖြစ်စီရမယ် အဲ့ဒီတော့လည်းဘာမှမဟုတ်ဘတ်တက်ထားတဲ့ပညာတွေကိုလူတွေကိုကုန်စင်ပေးခြင်းကြားတယ်ကြုတ်တင်ပါမယ်ကြုတ်တက်မြောက်တင်ပါမယ်ပါလူလေးအေးဖေးစီရဒီစကားကြားတာဘာဝန်တာပါလဲသူ့ဗမာတမျိုးသားလုံးသူ့ကျွံဘဝကလွတ်မြောက်အခင်ခေါင်းဆောင်လူစားကောင်းတယောက်ဖြစ်ကိုဖြစ်ရမယ်ဒီနေ့ရစပြီလို့ဘတ်တက်မြောက်ထားတဲ့ပညာတွေလူတွေကိုကုန်တင်ပေးမယ်ကိုတင်ပေးမယ်ဟုတ်ကဲ့ပါ Thank you.
ာမီအေးဖေးကိုကြည့်ရတာအဖတော်လေးအားရကျေနပ်ပါလေကွယ်အားရကျေနပ်တယ်ဟုတ်ကဲ့ပါပါတိုင်းပြည်နယ်တူမျိုးအတွက်အသက်ပေးပြီးဆောင်ရွက်သွားရမယ်လို့ဂရိတ္တစာပြုတာရုကွယ်တာဒုတာဒုတာဒုရောင်ရင်ကြီးသခင်ဆိုးနဲ့ကြော်ကြောက်ဆုံးတို့ခမည်းတော်ရဲ့ตาလေးကိုကျုပ်တက်အပ်ထားတဲ့အတတ်ပညာတွေကိုကိုယ်စင်အောင်သင်ပေးပြီးပါမယ်မကြခင်မှာကျုပ်တို့မြေပေါ်ကိုကျူးကျုံနေတဲ့မျက်နှာဖြူနေချက်မိဆာကောင်တွေကိုအပီးအပိုင်တိုက်ထုတ်နိုင်လိမ့်မယ်လို့ကျုပ်ယုံကြည်တယ်ဗျာဟောဒီကခမည်းတော်ရဲ့ตาမောင်အေးဖေရလေးကျုပ်တို့ရဲ့တမျိုးသားလုံးအားကိုးရမယ်လူတစ်ယောက်ဖြစ်မယ်လို့ကျုပ်ယုံကြည်ပါတယ်ဗျာယုံကြည်ပါတယ်你要不爸爸你在哪里妈的就要给你多少个家哎你没啥听到家了啊你啥了我跟你妈的去干啥了没搞家地屋路啊你妈妈地奶奶啊你变的路过偏南路嘛家嘛大多大帮我对你路到了路不好南南里的路啊不好我的呀说的不然没洗面ဒီမိသားစုမှာမင်းဟိုပဲအားကိုးနေရတာမဟုတ်လားကိစ္စမရှိပါဘူးလေအခုလိုခေဆိုးစနေဆိုးမှလည်းတနေကုန်တနေခန်းပင်ပင်ပန်းပန်းအလုပ်လုပ်တာတော့ပါလေခမင်းကိုနတ်မိုင်ဝယ်စားနေရတာဟုတ်တယ်ဦးခေကလာမကောင်းရရကြတယ်အခုတော့ကိစ္စစစ်တီးအကျိုးရင်းနဲ့တနေတနေခေါင်းမူးနေရတယ်လေပါဦးလေးနဲ့နှမလေးရေအခုချိန်မှာဒါတွေပြောနေလို့လေအပေါ်ပါပဲသူကျုပ်ရခင်းနေတော့နောက်ကျနေပြီသွားလိုက်ဦးမယ်နော်ဦးလေးနဲ့ညီမလေးအေးတော့ပြီတော့သားတို့အောင်တိတ်အောင်နမိတ်ဆောင်ပြီးတော့ဒီစီးတို့ပြီးပေါက်ပြည့်ခြင်းဆက်လို့ဟိုအောင်ဝဲအီရပါစေဒီကောင်မေးဒီကောင်ပုံပုံကြောက်လုံးစုံပြေဝအောင်ဝဲရဒီနေ့ရောက်တရားအင်းကိုစီရင်ပြီးတော့ငါသားအေးပြီအခုထူပေးလိုက်ဒီနေ့ဒီချိန်ကစရောက်တရားအေးပြီအမိတွင်စီတာชูดะปิสิยางจะละฮะชูดะปิสิเปียชูดะปิสิมาโลปั่วบิเปะครับมะลบมาเนชิมะลบมาเชจิมาตาลิชิบิพูด้วยตีชูดะเลยารอเนียเลยเราไม่รู้จักมาเนชิจาไม่ใช่ตาไปเดนาใจเนละเตียละฉะเนยังอะกงอยู่กว่าลุเปะลุไปเนชิลุอ๋อไปเนี่ยยังWow.
နာမည်လေးကိုသိပြစို့မြောက်တရားအေးပြီနော်မြောက်တရားအေးပြီဟောစုဆောင်နေတူရာဒီကမှာအေးပြီစံကောင်မြောက်တရားအေးဖေဆိုတာဒီနေ့တတော်မှာထင်ရှားနေတယ်အကိုတို့တောင်သူလေသမားတွေကျေးဇူးရှင်တူပဲညီမလေးဟုတ်တယ်အကိုအခုလိုမြမတမျိုးသားလုံးသူ့ကျုံပေါ်ကရောက်နေတဲ့အချိန်မှာလူစွမ်းကောင်ဆိုတဲ့မြောက်တရားအေးဖေပေါ်လာတာညီမလေးကတော့ဂုဏ်ယူတယ်ဟုတ်တယ်တို့မြမတမျိုးသားလုံးဖိနှိပ်ချုပ်ချက်ခံပြီးဒူးနဲ့မျက်ရည်တုံ့ရတဲ့အချိန်မှာခုလိုကဲတယ်မဲ့လူပေါ်တာဝမ်းသာတယ်ဟုတ်တယ်ဦးလေးကျုပ်တို့မြန်မာတမျိုးသားလုံးဘလောက်ပဲသူ့ကျွံဘွားကြာရောက်နေပြီ။အဲ့ဒီနေချင်းမိဆာကောင်တွေကိုတိုက်ထုတ်ဖို့တည်းသူရဲကောင်တွေပေါ်ပေါက်လာမှာပါ။မှန်တယ်အကိုညီမလေးတို့မြန်မာတမျိုးသားလုံးဒုက္ခမရောက်တော့ဘူး။ဘာဖြစ်လို့လဲဆိုတော့မကြခင်အချိန်တွင်းမှာလူစွမ်းကောင်တွေပေါ်သူရဲကောင်တွေပေါ်ပြီးအဲ့နေချက်စစ်ပလိတ်ကောင်တွေတိုက်ထုတ်တော့မှာလေ။အဲ့ကောင်တွေခွေးပြည့်ဝက်ပြည့်ကိုကြည့်ရမယ်။တိတ်သေးကြတာပေါ့နှမလေး။အနာကက်ရောက်ကြီးဟာအကိုတို့မြန်မာတမျိုးသားလုံးတည်းမကြခင်ပေါ်ထွန်းလာတော့မှလို့အကိုကြီးယုံကြည်တယ်အေးဝမ်းသာတယ်ဝမ်းသာတယ်နားမနဲ့တကြီးကျမတို့မရှိစင်းရဲသားတွေရဲ့ကက်တင်ရှင်ဖြစ်တဲ့မြောက်တရားအေးဖေကဓမ္မတွေကိုလည်းတိုက်ခိုက်နိုင်တယ်တဲ့ဒါရင်ဘယ်ကနေတကြီးရမြောက်တရားအေးဖေရနေချက်အရာရှိရင်လည်းချစ်တိကလာယူပဲရွတ်တတ်တာဟုတ်တယ်တကြီးရမြောက်တရားအေးဖေဆိုတာသာပြီးတယ်ထုတ်ပြီးတယ်နောက်ပြီးတက်မှာပြီးတယ်ကြာတကြီးရဟဲ့အောင်မိမစက်ကိုပိတ်ထားတာဟာတကြီးကြီးမှာသာပြီးတော့မြောက်တရားအေးဖေသဘောကောင်ကိုကြီးမမသာဖွဲ့ပါနေနဲ့ဟုတ်တယ်ဖေသူတို့ပြောသူမြောက်တရားအေးဖေကတောင်သူလေသမားရဲ့ကဲတင်ရှင်မှာဘာဖြစ်လို့သဘောကောင်ဖြစ်ရမှာလဲဖေသမီးနင်ရဲ့တကြီးသမီးလုံနေပြီးတော့ဒီမြောက်တရားအေးဖေသဘောကောင်ကိုကြီးမောင်ကနေလာပွင့်နေပြန်ပြီဟိုဘာဖြစ်ဖြစ်ဖေဒီပလိတ်တွေကတရွာလုံးကိုအနိုင်ကျင့်နေတာသမီးတော့မကျင့်နဲ့နိုင်ပါဘူးတော်သားသမီးဖေပြောရချာဖေကိုစန့်ကျင်တဲ့စကားကြီးပြောနေလားဒီနေ့ဆက်ကောင်နေကိုမကျင်တတ်ပါဘူးတရွာလုံးလိုက်နှိမ့်ဆက်နေတာသမီးဖေပြောနေရဒီဟောတွေ့သွားမင်းတို့ကဘာလုပ်နေချာလဲသွားကြလေခမ်းရစီရှိထွက်သွားကြတယ်သွားဒီတဲ့ရောလားနောက်ဆုံးအမေကြားသိသွားတော့တော့တော့ထတော့ပါလေမြောက်တရားအေးဖေမြောက်တရားအေးဖေမင်းတော့ဟာကွာမင်းကငါကိုလည်းလက်ဖမ်းပြမယ်ကွာဖမ်းပြမယ်ဟမ်ကျုပ်ဒီရောရောက်လာတိတ်ကိုအရေးကြီးရဲ့ကြည်အမေရှိပါရရှိနေအကျင့်ကြီးရဲ့အချို့ကိုဆောင်ရနေရကြပါပြီကြည်ရဲ့နာမည်နဲ့ကုန်တင်ကိုကြားပြီးရကျုပ်လေးသားပြီးတာဒါကြောင့်လဲဒီရွာကိုရောက်လာခဲ့ဒီရွာမှာကျွန်တော်မျိုးကြီးမစွမ်းဆောင်တာဆိုဘာတစ်ခုမှမရှိပါဘူးရရှိမင်းအမေရှိပါခင်ဗျကြည်အုတ်ချုပ်နေတဲ့နယ်ထဲမှာရောက်တရားအေးဖေးဆိုတဲ့တပုံကောင်တောင်းကြမ်းနေကျုပ်တို့ရဲ့ရရှိမင်းနေချစ်တီးတွေကိုလိုက်လံတပ်ဖြတ်နေအနီးနားတစ်ဝိုက်ရွာသူရွာသားတွေကလည်းအဲ့ဒီတပုံကောင်လူစွမ်းကောင်လို့တတ်မှတ်နေအဲ့ဒါကြည်တိရဒီပါခင်ရရှိမယ်တကြီးအုတ်ချုပ်တဲ့နယ်ထဲမှာကျုပ်တို့ရဲ့နေဝင်အင်မာရောင်တော်လန်ပုံကန်တဲ့လူအဲ့ဒီတပုံကောင်းလေးကိုတကယ်ပေးတဲ့လူရှိတာကျွန်တော်မျိုးအုတ်ချုပ်တဲ့နယ်ထဲမှာဒီလိုကောင်းမျိုးတွေမရှိပါမလဲရရှိမယ်ဟိုဒါပေမဲ့ဟိုတန်လျာဖြစ်စရာလူတချို့တွေတော့ရှိပါတယ်ရရှိမယ်တကြီးအုတ်ချုပ်တဲ့နယ်ထဲမှာတန်လျာရှိနေတယ်ရောက်ပါမှာတာကြီးကောင်ရိုးတေချာတိရနဲ့ကျွန်တော်မျိုးကတော့လက်ရဖမ်းမိပါမယ်ရရှိကောင်းပါကြီးအဲကြောင့်မို့လဲတကြီးရဲ့ဂုံတင်းကပြန်ဦးရရှိမင်းမသုံးဆောင်ပါခင်ဗျသုံးဆောင်ပါသုံးဆောင်ပါကြီးဒါပဲလားဟုတ်ဒါရင်မကပြေးပါဘူးခင်ဗျဟိုကြိတ်ကြော်ရင်ကျုပ်ကျုပ်ဟောကံပြောသည်သမီးလေးကိုစီစဉ်ခိုင်းဆောင်ပါလေရရှိမင်းခင်ဗျအဲ့ဒီနေ့ပြီးပြီလားမြန်တော့ဟေ့ဒီလိုလေတကယ်နေမလားတော်ပဲဗျာကျုပ်တို့တော်လန်ကြီးတိုက်ပွဲကြီးอ่ะဟ
มาจ้างเงี้ยเอาเมียน้องมาหาเปล่ามาจ้างเงี้ยเอาเมียน้องมาเข้าใจตะเคียนดาวเลยตะพี่ลงมาสิเลยตะเคียนข้องซองนี่เนี่ยอัศเสร็จด้วยยาบีจ้าตียาเลยตะเทียนสกายมาจ้างเงี้ยเฉยมาตะชิงเด้ตะเปลี่ยนเด้ไต่ป้วนเหมือนปู่ซีซีนี่จ้าบีเปียเข้าป่ะเลยตะเคียนเต็มมาตะเคียนเต็มหมองนูหมองนูมาเนี่ยเอานอกกวยนี่กุญญีนี่โหลเลยต่อลันไอ้ไต่ป้วยชื่อฉีดแต่ลงยาล่ะวะเปียเข้าใจตะเคียนดาวเลยอกุเฉยมา ตั้งนายเงาลงสีลงอย่างเงี้ยพี่รอไต่ป้วนเองพวกโจดเต็มเส้นท้าพวกไปเยี่ยจีเลยโจดพวกพ่อเลยช้าตัวตัวลายพ่อเลยเนี่ยปูบ้าหมูเปลี่ยนเส้นท้าบาดเลยเชิงคำมาจ่ายอย่างมุ่งเชิงติดติดเส้นเข่าช้าสองเยอะจ้าทูจ่าเลยตัดเดินปล่อยเลยโจดเอียงส่งลายพี่จังจ่าไปบ้างโจดขึ้นพี่บ้างก้าวมาตะกี้เลยมั้งแล้วมาเลยตัดดีวิ่งเนี่ยตัวอ่อนเนาะเนี่ยเช็คเขาเนี่ยเนี่ยลงเต้าเท้าจีนี่ด่าตัดดีเลยเนี่ยสีเหนียว เสียชาบัตรเกิดเลยมาโจดจะเซ็งมาปูบาเลยโจดตัวอะไรเนี่ยโจดรู้เสียชามาแล้วเอาเลยโจดตัวอะไรเนี่ยพ่อไม่จ้างเงี้ยเอาเมียน้องออกอย่าเฮ้ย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 เฮ
fah kah jenis ni fah. Minat lu, letak susah ni alih deh. Jangan lu nemu emas ayat dengan jilu. Biar jangan pokok jenis ni pot. Ala, jauh, jauh, jauh. Biar pada nak. กูจะมาเลยกี่เปล่ากี่เปล่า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 เปล
那个要死的可了，你老可了算，别等他了，哎呀！你叫俺媳妇打来着，我实在是来嘛，没弄到没有搞没有，来也把那个我收到那块，出了没？没弄被我给怕死了，没那个骗把那个，为了么老来么傻搞嘛？啊，等来，你搞那块，哎呀，你老打来再来块，哎呀，你老打来再来块，啊！ 你他妈的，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 
ยาสูบไหมยาดีอาเอพีอ่ะขี้นี้เลยด้วยเอ็มแต่จ้องเสียกองเนี่ยตะบงกองเดียวป่ะไม่ยาดีอาเอพีเดี๋ยวเราต้องผลิตตาดิอายสงสงเนี่ยเอ๊ะเดี๋ยวบ่ต้องมาชิมมาทาวถ้ากะยาสิเนี่ยแหละมารู้นี่ก่อนนี่ยาสูบเอาไหมชินุไม่ยาดีอาเอพีเรามาพังลงมีมาบ่ถูกตะมียาสูบเอาไหมบ่ต้องเยอะไล่ตาดิอยู่บ่พ่อออกดิ ยาสูบเอาไหมเนี่ยโอ้ฉันรู้ว่าตะมีเนี่ยดิบริโมมันนี่มึงต้องมาสู้มาสิคุณรู้ไปบ้างนะเกษตรไม่ใช่บ่าวจีเอ๋ตูเลี้ยจะบ่เซ็งจีหลูเปล่าล่ะเว้ยจะคุณเนี่ยแต่ตะมียาสูบเอาไหมอ่ะเปล่าเซ็งตัวบ่ทราปี่ว่านี่ถ้ากูไอ้หลูสกาเนี่ยมันเปล่าบ่เนาะแม่นตามตะมีเกษตรไม่ใช่บ่าวจีเอ๋เยจีอ่ะ ยอดเตียเอเผ่ผันไปบ่ยีจีแท้กะลูกจีเดียวแหละโจจองติดยายอ๋อขึ้นมากูยีอ่ะ
哎，阿龙爷，他没问你那个皮皮来多的。哈哈哈哈哈哈！大妈，把路进来一批过，没事，现在交门的一批，给电线苗的呀，路上刚一批批多少批，够用的过，够用的。就。 路上刚苗地啊，一片一片啊，就是上小米啊，爸也记住啊。今年钱没啥光了，走路米不完的，毛头呢？就等那来比，他看刚上了，刚过上小多万没路，爸，给你点啥主意？俺爸一片，谁家那以为结果了？爸，你咋没的？这么丑陋，这么讨厌。 医院这的、屋里这的、姨妈这的说，心里也没有。明妈，这没有大老爷，我们要一对，算啥的心里啊？你这里有带头的你啊嘛？俺打一批哈，阿哥的路都要骗你也没路，不用几月过，用几月？爸也没有理解，别这么别生气啊嘛。就都当初给他妈妈是生意大了，都靠别人。 今年钱没啥好，都是养老的，就别再吃了。把钱拿来，哎呀嘞，够用的瓜，够用的。就给你背他来，对。就都你妈，都没有大路，都全部啊，都没有，就三公就三公嘛。我们呢，就都天天回家他那去，苗子呀，一回出来，他们讲帮你的出来，好多了，票嘛。 好吧，这老苗欧洲你的，我不认得的呀。苗地啊，多的嘛，都碰到刘长江包场的。Oh my god！ 苗地啊，一回出来，刘长江包那边，地牛啊，我们家米修的搞了，地搞啊，大搞没路了，表咱们。算嘛，米修没变他那种么地，算了都这都算嘛。这老苗肉也不来地呢，这地牛得管了。 一文光物，吃了没有进步，一文光物不能为存在继续，没没有没有判过判别啊，咋的？也是，这老苗一等的来不了，你，通过，他们没得票。苗弟啊，一回我，不能为存在继续，你讲我，对呀呀，行呀，没没有没有都判呀没，一月里嘛嘞，你讲我这，俺都现在都所谓。 走，背吧。Yes。大爷，这超爷，你别这超爷多，八嫂这超，那大，哎，没不来，就不来没不来，没得嘛。没，等一下。你阿叔就，让不要，哎，大，到外头，大八路。你咋忙啊？没嘛，这这两天盼的你嘞。哦，就个啥么道理？就个这道盼道理，盼道理到盼别吧，盼别个盼别嘛，等一下。盼别。 都帮讲，都帮讲，都帮讲，没有了。哎，都帮讲，都帮讲。牛的牙一撇。哎哎，爸爸爸爸。牛的牙一撇。到哪里了？爬了牛的牙一撇，就搞到你牛的牙一撇被砸了。哎呦，牛的牙一撇，牛的牙一撇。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 牛的牙一
ห้าหมื่นห้าเลยเนาะห้าหมื่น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 
Nyok dia Efe bu, pamer deh. Jila, ni nak pahun ni deh. Ni nak leh mah pahun. Di dia, di dia dulu pahun mer deh. Sungguh ngaya kan, terlalu deh.
ไอ้ยากินเนี่ยว่ะดูแล้วเอาหน่อมาสิจ้าอ่ะจะตกไล่ออกเลยจะได้ไม่ขะเหมียวหมูอ่ะมาหมูอ่ะตอนนี้ก็ได้งาบลุลุกินมาโอ้มาใส่หมูอ่ะฮะบลุลุกินหมูมาแล้วเนี่ยพ่อนี่เนี่ยดูมาหมูอ่ะเจ้าทําหมูอ่ะบลุพันไปหมูอ่ะทําหมูอ่ะอยู่ดิลุลุกพันหมูเลยหมูอ่ะนั่นเลยตอจกตุ๋ยเจื้อสิผิดเลยให้ยกตะอีถูพันไปอ่ะมึงใช่มั้ย จุ๊ดตุ๋ยเจื้อสิผิดเลยให้ยกตะอีถูพันไปอ่ะมึงใช่มั้ยจุ๊ดตุ๋ยเมียบาเลยจุ๊ดตุ๋ยหลุมิวพันไปอ่ะมึงพันไม่ไปไหนหมอดอะไม่มาเปียวมาเลยเข้าใจจม้ารู้หลุมิวเนี่ยเนเฉ่จนตะพอกพอออกช่องนี่อดิตรเผ่ท้อมาชုံมาปีเนี่ยจม้ารู้เมียมานักงานมายกตะอีถูหลุซ้างกองนี่อายชื่อดิโลตะเข็งกองกองนี่แหละชื่อดาเว้ยหมอดอใช่มั้ยจีสุเวทรานะจอญาแฮดิโลเสร็จแล้วเช็ดดิอ่ะ เออเออเอาไปอะไรเต็มหมอเนาะเต็มหมอนาดีอ่ะเห็นนัดแจ๊ดจริงแหละแจ๊ดนัดแจ๊ดจริงแหละอะกูเต็มหมอนาดีอ่ะเห็นจริงอ่ะ ไอ้เต็มหมออตัวนั้นบ้านนั้นส่วนนี้น้าจับผิดเลยน้าจับน้าจับอะไรน้าจับก็ออกตะเนี่ยเนาะน้าตู้อจุยตั้วตองเนี่ยตู้ง้าโหตู้เนี่ยนมะเลยตั้วจุไปเลยไอ้ตั้วจุเนี่ยงานเนี่ยตั้วมาส่วนนี้ไอ้เต็มหมอไอ้เต็มหมออะเย็นน่ะจับเว้ยอะเย็นน่ะจับจริงเออะเย็นน่ะจับจริงกันพี่ อันนี้เราเตะจ้าแล้วเนาะเตะจ้าสอเตะจ้าเนี่ยจ้าน้าอาตัวเราต้องเดียร์ชีเดียวเตะจ้าสอเฮ้ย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 เ
马队就摇下不去了，马队就摇来，马队就打来，马队就摇下不去了，我就说，马队就打，哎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 ，
Thank you.
ตู้ตะเบ่ริโอ้ติ้งหมองโนมองมาเนี่ยตัดไปตีจ้ะตีจ้ะมาแล้วยาสู้มั้ยไอ้ฉิดีเนี่ยตู้ตะเบ่ริมาตีกินอ่ะติ้งหมองโนเนี่ยปฏิบัติน่ะตีจ๋าดิไอ้ห่ากูไม่จีแน่ลูกติ้งหมองโนมองโนมาเนี่ยห่ากูฉิดีเนี่ยตะเบ่ริโอ้ถ้าตัดน่ะนี่มาบ่อีเฮ้ฉิดีตีอ่ะตรุก็ษาเนี่ยตู้ตีอ่ะเนาะกูติ้งหมองโนมองโนมาเนี่ยบ่มาไม่ใส่อูตะบี้ตะบี้บ่มาไม่ตีมันเนี่ยวนๆย่ออูดิเอาดิบาดิ ဒီကိစ္စတော့ကိုရခွတ်လို့မှာဒီကြီးမျက်နာနဲ့မဟုတ်လို့ညီမလေးကိုခွတ်လို့ဒီကိစ္စလူတွေမှုအဲ့ထက်ပါညီမလေးဝင်မှာပါချုပ်တော့စိတ်မပူပါဘူးလူစုရနှခါတေးထုံးတာရှိဘူးမဆိုးချီတော့ကလည်းစူးမကြောက်ဘူးဘာပဲဖြစ်ဖြစ်ကွာနာသားလူစွမ်းကောင်းမရောက်ပြအေးပြအများအတွက်အားကိုးရတဲ့လူတယောက်ဖြစ်လို့အမှန်ကန်လို့ဖြစ်မသိရဘူးသေလို့လည်းမဖြစ်သေးဘူးကွာအေးပြီးတော့ မြင့်မြတ်နာကိုလူမမြင်စေရဘူးလျှို့ဝဲစွာနေရကြားလားစိတ်ချပါဘူးဟုတ်တယ်သူတို့မှာတကယ်မိစ္ဆာကမင်းရတကမှာစုပြုတ်ထုတ်တာငါသူတို့မှာဂရုစိုက်ရမယ်ကျုပ်တယ်ကျုပ်တို့မြမတမျိုးသားလုံးသူ့ကျုံဘဝအောက်ကလွတ်မြောက်ပြီးမှလားကျုပ်တည်ရင်တည်ပါကျုပ်တည်ရင်လည်းတိုင်းပြည်နဲ့လူမျိုးအတွက်အကျိုးရှိရှိတည်သွားမှာပါအေးလေ အဖအားတော့ငါသားမြောက်တရားအေးဖိအတွက်ဆိုမိမိရအမှန်ပဲဒါပေမဲ့ငါသားမှာအစွမ်းအစရရှိတယ်ဆိုတော့ဘာယုံကြည်ပါလဲအဖရဲ့ယုံကြည်ချက်တိုင်းကျုပ်လျှောက်လန်းတော်မှာပါဒီနယ်ချက်မိစ္ဆာကောင်းနဲ့တွေးနဲ့ကျုပ်ချစ်စေဦးမှာဒါမှတိုင်းပြည်အတွင်းမှာတည်ဆုံးသွားတဲ့သခင်ခေါင်းဆောင်နေတယ်ကျုပ်ရဲ့မိဘနှစ်ပါးတဲ့ ဂျေဇုဆက်ရကျွန်းနဲ့မှာပဲဟဲ့ဟိုတက်ကဗျာမင်းတို့သိပါနဲ့မင်းတို့ကဟုတ်ပြီစားအော်ရှိပါလေရှိပါလေဒီမှာအေးမအဒီမှာဟေးဘာကိစ္စရှိလို့လဲဘာကိစ္စရှိလို့လဲဟုတ်လားမင်းတို့နေရာကိုအပြစ်ရှိလို့လားဖမ်းတာကွာဟာဘာအပြစ်ရှိလို့လဲဟုတ်လား ချစ်တဲ့ရတို့တွေပဲလို့မင်းတို့မောင်နှမနဲ့တော့တက်သွားတာမဟုတ်လားဟာမဟုတ်ရဘူးတကြီးရဲ့ဟိုကျုံတို့မောင်နှမချစ်တဲ့နဲ့သူတွေပဲတော့မတက်ပါဘူးဟိုဒါကျုံတို့မောင်နှမတက်တဲ့မှာကြောက်တုံးလိုက်တော့ပါဟိုတကြီးကျုံတို့မတက်ဘူးတော့တကြီးတော့ကျုံတို့လုံးဝမတက်ဘူးလုံးဝမတက်ဘူးဟာကြောက်တုံးရပါလေကွာမင်းတို့မောင်နှမနဲ့တော့မတက်လို့ဘာလို့တက်မှာလဲဒီမှာတကြီးတကြီးကနေချက်နောက်လိုက်လို့ပြီးကို့လ
都没，除了我表哥不，我的蓝马比我也行，都是假的，是假的。好，看什么？好嘞，好，不要诈骗。好。
မောင်မမေရောက်ဘူးအခုလိုကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာဟုတ်ညောက်တရားအေးပါကိုမြောက်တရားအေးပြတာမကူညီရင်ကျမတို့မောင်မမေရောက်ပလိတ်ကြီးရဲ့လက်ထဲမှာဘလို့ဖြစ်မယ်ဆိုတာမတွေးမိတော့ပါဘူးကိစ္စမရှိတော့ကျုပ်ကမြန်မာလူမျိုးတွေဘယ်သူမှမဆိုဒုက္ခရောက်ရင်ကဲတင်နေရတူမြောက်တရားအေးပေးလို့နေမကြကလေးကလေးစားကုန်ယူနေခဲ့တာပါအခုလိုကျွန်တော်တို့အသက်ကိုပါကေတင်တဲ့အခါကျတော့ပူပြီးလေးစားကုန်ယူပြီးပါတယ်ဟုတ်ပါတယ်ကိုမြောက်တရားအဖေလိုလူစားကောင်းကြီးကျမတို့မြန်မာနိုင်ငံမှာအများကြီးလိုအပ်ပါတယ်တကယ်တော့ကျမတို့မောင်မမယောက်ကလက်ချဲတွေကိုတော်လန်နေတဲ့တခင်ခေါင်းဆောင်နေတဲ့ဆက်တွေပြီးသူ့ဘက်တရင်ကိုပြီးတဲ့တာဝန်ယူထားတာပါအခုလိုသိရတဲ့အတွက်လဲကျုပ်ကဝမ်းသာကျုပ်တို့နိုင်ငံမှာဒီလက်ချက်ကောင်တွန်းလန်နေပြန်လူတိုင်းလူတိုင်းအုတ်ချက်တဲတပုအနေနဲ့ပါဝင်ဒီလက်ချက်ကောင်တွေကျုပ်တို့မြေပေါ်ကနေခွေးပြေးဝယ်ပြေးရမှာအခုလိုအခြေအနေဖြစ်လာမှတော့ကျုပ်တို့မောင်တော်ကနှစ်ယောက်လုံးရောပြင်းလို့မဖြစ်တော့ပါဘူးပြန်တခင်တောက်ထိန်လို့တော်လန်ရေးခေါင်းဆောင်တွေနဲ့တော်ပြီးပူပေါင်းပြီးတော့တော်လန်ရေးတိုက်ပွဲကိုနှောက်မယ်ပြန်အဲ့ဒါအကောင်းဆုံးပါတော်လန်ရေးခေါင်းဆောင်တခင်တောက်ထိန်နဲ့ပူပေါင်းပြီးဒီနေချက်ကောင်ကြီးကျုပ်တို့မြေပေါ်ကနေမောင်းထုတ်ပြီကျမတို့မောင်မောင်နှစ်ယောက်ကိုခွင့်ပြုပါအောင်နော်ကိုရင်းဖရဲ့ကူညီမှုကျမတို့မောင်မောင်တွေအများနဲ့တတိယနေပါကျုပ်ကိုတောင်းခဲ့ပြီအလေးချော်ယူကျွန်တော်တော့ကိုအရေးကြီးတဲ့စကားတစ်ခုပြောမယ်။မမီနိုဖလိတ်ချော်ယူဟာကျွန်တော်ရဲ့ပြည်ချာအင်ပါယာယူကိုအကျိုးပြုနေတဲ့တာဝန်ထမ်းဆောင်တဲ့ပုဂ္ဂိုလ်ဖြစ်တယ်။အခုဆိုရင်မြောက်တရားထောထဲမှာမြောက်တရားအေးဖေးဆိုတဲ့အကောင်ဟာကျုပ်တို့ရဲ့ပြည်ချာအစိုးရကိုထောလန်းဖုန်ကန်နေတဲ့ဆိုတာတရင်ကြားရှိတယ်။ဒါကြောင့်မောင်မင်းတို့ပလိတ်ခွေကြီးဟာဒီတပုံကောင်အိဖေကိုအပြည့်ရရအရှင်ရရအမြန်လုံးမိအောင်ဖမ်းပေးဖို့ကျွန်တော်အမိပေးတယ်တဟာကျွန်တော်ရဲ့အထက်ကအမိမ့်မယ်မောင်မင်းတို့ဟာတနေ့ရင်ဟာလူရင်ဟာနဲ့ဖြည့်ပြီးတော့ဒီတပုံကောင်ကိုအမြန်ဆုံးမိအောင်တိုက်ထုတ်ဖမ်းပေးပါထက်ကလူကြီးတွေဟာကျုပ်ကိုထုကြေတာတောင်းဒီရဲ့ပိုင်းထဲမှာမတပုံကောင်အေးဖေကိုဖမ်းမမိလို့ရှင်ကျုပ်ကလူကပြုတ်တော့ဘာလို့လဲအကြံဉာဏ်လေးပါပေးတာပါတောင်းစေမစိုးရင်ပါရာဇဝင်ကြီးကျုပ်တကြီးပါအကြံဉာဏ်ကောင်းကြီးရှိပါသေးတယ်ဘလို့အကြံဉာဏ်လို့ကျုပ်ကအများလို့ပေးတယ်ကျုပ်ပါဈာမွေအိတ်မပြောတော့ဖြစ်နေပြီကြီးရဲ့တို့ဒီလိုရှိပါလေရာဇဝမင်းငါ့ကိုလိုချင်ငစားတယ်ဖမ်းလို့မြောက်တရားအေးဖေကိုလိုချင်ရွာသူရွာသားတွေနဲ့ဖမ်းရမယ်အကြီးအကြီးပေးတဲ့အကြံမစိုးရွာသူရွာသားတွေကိုအမြန်ဆုံးဖမ်းဆီးပြီးတော့မြောက်တရားအေးဖေဆိုတဲ့တပုံကောင်အလိုလိုနဲ့လာဖမ်းအောင်လုပ်ပါနောက်တရားအဖေဆိုတဲ့တပုံကောင်လာအဖမ်းမခံမချင်းရွာသူရွာသားတွေကိုတနာယုတ်တယောက်ဟုတ်တယ်တော့ကြည်ဟုတ်ဟုတ်ဟုတ်ပါတယ်ရာဇဝမင်းဒီချက်ကိုချက်ပြဆိုတယ်နောက်တရားအေးဖေကြက်ကလေးနဲ့ဆက်လိုက်တော့ဘူးဖားလိုက်ကြုံပါမင်းရာဇဝ
ြီးပေးတဲ့အကြံကိုတကြီးကိုအမြန်ဆုံးဖောက်ပြီးပေါ့ဒါဟုတ်ကဲ့ဟုတ်ကဲ့အမြန်ဆုံးဆောင်ရလိုက်ပါခင်ဗျာဒီပီဒီလက်ငါလက်ကကြီးမလို့တုတ်တုတ်တော်လိုင်းစခန်းကိုလာရောက်ပြီးတော့ပူပေါင်းနဲ့တခင်သိမ်းမောင်တို့မောင်နှမနှစ်ယောက်ကိုဝမ်းမြောက်စွာကြိုဆိုပါတယ်ရဲဘော်တို့ခေါရီကတခင်သိမ်းမောင်နဲ့သူညီမညာစိမ်းလို့ပါတုတ်တုတ်တော်လိုင်းရဲ့တခင်တွေရဲ့နောက်ကွယ်ကနေပြီးတော့တွေ့ဝက်ချက်တွေအကျိုးပြုနေတဲ့သူတွေဖြစ်ဒါကြောင့်မလို့တခင်သိမ်းမောင်နဲ့မောင်နှမကိုဂုဏ်ယူလိုက်ပါဒါပေါ့တခင်သိမ်းမောင်တို့မောင်နှမနှစ်ယောက်ကိုတုတ်တုတ်စခန်းရဲဘော်ရဲဘက်တွေအားလုံးကဝမ်းမြောက်ဝမ်းသာဆောင်နဲ့ကြိုးဆိုပါရခင်ဗျာတခင်သိမ်းမောင်တို့မောင်နှမများကိုကျုပ်တို့အလုံးကဂုဏ်ယူနေတာပါကောင်းပါပြီရေဘော်တို့ကျုပ်တို့မောင်နှမနှစ်ယောက်ဒီအချိန်ကစပြီးတော့ဒီတော်လည်းရဲ့အဖွဲ့အသက်ပေးပြီးတိုက်ပွဲဝင်သွားမယ်လို့ကတိပြုပါဟုတ်ပါတယ်ကျမတို့မျိုးပေါ်မှာနေကျမတို့မြန်မာလူမျိုးတွေကိုကျုံအဖြစ်ဖိနှိပ်ဆက်ဆံနေတဲ့ဒီနယ်ချဲမိစ္ဆာကောင်တွေတိုက်ထုတ်ဖို့အချိန်တန်ပြီရေဘော်တို့အလုံးတက်ညီလက်ညီတိုက်ထုတ်မယ်မဟုတ်လားရေဘော်ပေါ့တော်လည်းရဲ့တိုက်ပွဲဆင်နွှဲရသူညီတဲ့စိတ်တဲ့ရှိဘူးအင်မတန်မှအရေးကြီးပါလူလဲပဲမဲ့အလံတော့မလဲစေရတဖို့ကြိုက်တဖို့တက်မယ်ဆိုတဲ့စနစ်နဲ့တိုက်ပွဲဝင်ကြပါစို့တိုက်မယ်မလားတိုက်မယ်တိုက်မယ်တိုက်မယ်မလားတိုက်မယ်တိုက်မယ်တိုက်မယ်မလားတိုက်မယ်တိုက်မယ်ဆရာစုခေါင်းကကျွန်တော်ရောကာနာနာကောင်းကျွန်တော်ရဲ့လူကြီးပေါ်ရင်သူ့ကိုခေါ်ခိုင်းလို့ရမင်းကိုခေါ်လိုက်ရတဲ့အကြောင်းအရတော့တပုံကောင်မြောက်တရားအေးဖေးကြောင့်ပဲမင်းကဒီရွာထဲမှာကာလာသာခေါင်းဆိုတဲ့ရွာထဲကရှိတဲ့လူငယ်တွေအားလုံးကိုမနှက်ဖေးမနှက်တကြီးအိမ်ကိုရောက်နေတာပေါ့အမြင်ချင်တပုံကောင်မြောက်တရားအေးဖေးငါရှေ့မှာဒူးထောက်ပြီးတော့လာအဖမ်းမခံမချင်းမင်းတို့ရွာသူရွာသားတွေအားလုံးတနာယူတယောက်ကြငါတက်ကျော်ဆုံးမယ်အဲ့လိုမလုပ်ပါနဲ့ဗျာတကြီးကျော်ဆုံးမယ်ကိုပြောပေးဦးလေဗျာဟေ့ပြောပေးလို့လည်းမရဘူးမြောက်တရားအေးဖေးသဘောအောင်လာပြီးတော့တောင်းမှမှရမှာမင်းပုံရပြောမနေရကွာကျော်ဆုံးမင်းပြောသလိုမနဲ့ဖန်ရောဒီရောသားတိုင်းအရှိကိုခေါ်လာရဲ့တကြီးအခုအပြစ်သေးမှာကျော်ဆုံးရောသားကိုအပြစ်သေးမှာတကြီးကဟဲ့မင်းပုံရပြောမနေရကျော်ဆုံးကိုမင်းခိုင်းလို့မင်းထုတ်လိုက်ဒါပဲကံမကောင်းတဲ့သူကသေမှာပြောမတတ်နိုင်ဘူးကဲမင်းသွားတော့ကြာဆုံးမင်းအရင်ဆုံးတည်တဲ့ဖြစ်ချင်အဲ့လောက်ထိလဲရက်ဆက်တာမင်းတို့လူစွမ်းကောင်းလို့ထင်ပါမြောက်တရားအေးဖြစ်ချောင်ဒီနေ့ကတော့အဖက်ကတက်တည်တော့နောက်နေပြည့်အားလုံးပြန်လို့ရတခင်တော့တခင်တော့ပြောတာအမှန်ပဲလားအမှန်မှာပဲတခင်ပဲကင်းတော့ရဲဘော်ကြီးရှီကဒီစကားကိုကြားခဲ့ရဘာမှမတိနားမလဲတဲ့ရွာသူရွာသားတွေကိုအသက်ဆုံးချောင်းလောက်တာနေရှင်းလက်ပါစီတွေနေရှင်းမိဆာတို့လောမကျင်တတ်ဘူးတခင်သိပါဒီကိစ္စကိုကျုပ်တို့ပြောဖြစ်ရှင်းရလူကောင်းကောင်းမြောက်တရားအေးဖေးတို့အမတန်မှခက်ခဲကြမ်းတမ်းနဲ့ပုစာတပုတ်ကိုဖြစ်ရှင်းရတော့မယ်ဟုတ်တယ်ကိုင်းသိပါရောက်တရာလူဆွမ်းကောင်းကိုယ့်အဖြစ်အဖမ်းခံလို့မဖြစ်ဘူးတော်လန်ရေးမှာလူဆွမ်းကောင်းအဖြစ်မရှိလို့မဖြစ်ဘူးလေဟုတ်တယ်တခင်တိမ်ပါညာစင်းပြောတယ်ရောက်တရာကိုယ့်အဖြစ်တတ်ဖို့နေတာအဖမ်းခံလို့တော့မဖြစ်နိုင်ဘူးရောက်တရာအဖြစ်လို့လူဆွမ်းကောင်းမျိုးဆုံချုံခံလို့မဖြစ်ဘူးဟုတ်တယ်တခင်ကျွန်တော်ဒီကိစ္စကိုပြန်ပြင်ရအောင်လူဆွမ်းကောင်းရောက်တရာအဖြစ်အတွက်အမတန်မှကြီးမားတဲ့ခက်ခဲပဲရောက်တရာအဖြစ်ကိုအပြင်မှာမမြင်ဘူးကြတဲ့အတွက်ရောက်တရာအဖြစ်ကိုစားကိုသိမ်းပေါက်တော့ပြီးအဖမ်းခံတာဒါအကျိုးရှိတဲ့အခွင့်အရေးပဲစဉ်းစားပါဦးခင်ဗျာ
今天第一天里边，你洗澡了？我把这锅一蒸完了，这菜里边里新鲜垃圾包呢？你家让我做，我等毛送姐姐吃比比。要这样一片锅渣，我等毛倒比看看，但我等毛也送姐姐呗。我对娃子都怕要不，就说俺要这样一片垃圾一盘不看的，俺都觉得等哪有要得看的，俺不就冷了。我们要点 AP， 咱们先别买了。这边我们要点 AP， 这边咱们拿给咱们。就算我们要点 AP， 咱们给了了，这老弟要了，哎，你那车没啥可能得了对用了嘛？好的好的。要点 AP， 拿给吧，对了呗，输账了么？下面的，哎呦，这不我们要点 AP， 你啊，面就上月的，你那看的也熟，是给我们那么细。我江苏没什么呀，我两边一边，这条路新开的长江铁路，我们还不熟人，我这条路的阿都见不来人。哎，老弟嘞，我不管那东西，都拉怕没看到的，越都越来越低了。小家伙，等哪一边啊？小周没，昨天路要不得要得路，要么没见老鼠，这种路能不得跑了？我把人家说没，我这种路，这种路没带走的我嘞，我千万没跑了，千万没跑了，千万没。大佬，这几路也老伤这个嘛，我替他背。这路算我伤也没了没，我原来路的电话没接，我就靠不上了呗，这条路我来千万没跑，千万。这种路嘞，稍微走着点吧。这种路没得办了。哎，苦路看苗路越大的苦，但奈这要等你来讲呀。哎，哎，这路越大的苗苗特别嘛。他帮我苗地呀，一片树嘞，就多西有拉不着，看看嘛，真的嘞。这趟路，算我送些朋友们，也是没少点平安。姐。只有得钱，这几百个人，大问题要少。八百别的，都在里面拿钱的。好吧嘞，杨总嘞，这条路不单单了，不单单了，杨总没了，这条路算过，少点别玩呗。交给我昆皮娃吧，第一钱呀。就对业绩中钱有要没？就对嘞，越做越大的呀。但那一定要加对嘛？哎，一对就多有给嘛，骗没吧？弟弟恰恰想到我这里，努力一对得安业绩嘞。但业绩没啥功力，通交不苦嘞。努力有潘西路没呀？苦路吃干了，爸，就闹事了，我撇掉我吧。姑说，就将学徒越大了，但那一定要加对的。要的呀，一撇是吧？俺娘阿转都撇了，对那车空的是嘛？越徒越大的转，就多比个看看。小月送片钱给我们变老五吧，高嘛一个，六六白六大大，俺家都不说了，把地下来，伢妈的苗大龙对，给点心，路上我苗的呀一批啊，地内切的也，潘西木。俺们都看看了，好不？爸，你呢？谁没高峰过？就我当个兵。
ดูซ้ําเอาอีเหมี่ยวเตียอีพี่เดี๋ยวปะซู้จုံเนี่ยอ่ะนี่ละตีบงโทเนี่ยเฮ้ยเอาเนี่ยเชิญสิ เอฟเอเอฟเนี่ยนายแม่ชี้นี่ไหลตาอะคู่တော့แหละบาซ้นซ้ํามาไม่ชี้หรอกฮ่าๆๆๆโอเคจริงเอสไอวีเมนูเนี่ยตีลูกชิลูซ้ําก็เนี่ยอะเปียวเวจ็คคลีเนี่ยคลีดูขึ้นมาอ่าเฮ้ยเอาปูนี่เปียวมาเลยเนี่ยรอซิยอซ้ายกูหลุไปไล่มาลาเปียพังกันนี่อ่าลีซ่า李三，你妈的！哎，你，你背毛嘛啦？好的，就背毛。要这样一辈子，就背毛呗。 你真冒死！你有没有干过啊？哦，大妈，我也吓住了。哈哈哈！哎呀，抓住我大爷，我准备来着。哦，姐，那边原来有干了啦。好个，也行。这个，也是的。哈哈哈！ 姐，你告诉我，六块五包，六块五包了行，老爹多的呀，你骗！你告诉我，老孙还比你多。哈哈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 哈
ยาวเดียร์อาซาตัวพี่พังขันเลยใช่ไหมยาวอันนี้จีฮู้ดิเจ้าตัวนี้ตะเคียนเต็มหมดด้วยตะคู่เส้นราบีมาพี่ตัวโอ้โหตะกี้เราที่ยาวเดียร์อีพีเนี่ยคู่เต็มหมดตัวเชมิกเกตินายมูเจ้าตัวต่อเลยพอดีชาเพียงวันใดมาใช่ไหมแม่เนี่ยพี่เจ้าตัวอารมณ์ตัวดูเลยถ้าสู้ยิ่งเชมิกเกตินายมูด้วยสักแค่อันยังต้องทอขายา